တာလီဇော်ပါဒီကနေ့စက်တင်ဘာလ5ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမြင်းနှင်းခင်အားတင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ရခိုင်မှာမိုးခမုန်တိုင်းတက်ခတ်ခဲ့တာ၄လလောက်ကြာပြီဖြစ်ပေမဲ့ပျက်စီးခဲ့ရတဲ့စာတင်ကြောင်းတွေကိုရာနှုန်းပြည့်ပြန်လေးမပြည့်ပြည့်နိုင်သေးတဲ့သတင်းဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုရောက်နေတဲ့ဒုက္ခသည်တွေအထက်ကအခုနှစ်အထက်မှာလူဦးရေ 8,000 လောက်ကိုပြန်လက်ခံပေးလို့စစ်ကောင်စီကပြောကြားလိုက်တဲ့သတင်းရခိုင်ကနေဘင်္ဂလားဒေ့ရှ်ကိုတရားမဝင်နွားမောက်ခိုးတင်ပို့သူ18ယောက်ကိုနွားကောင်ရီနေရာကျော်နဲ့အတူဖမ်းဆီးရမိခဲ့တဲ့သတင်းစားရတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့ပါမယ်ရခိုင်ပြည်နယ်ထဲမှာမိုးခေါမုန်တိုင်းတိုက်ခတ်ခဲ့တာလီလာလောက်ကြာပြီဖြစ်ပေမဲ့လေပျက်စီးခဲ့ရတဲ့စာတင်ကြောင်းတွေကိုရာနှုတ်ပြပြန်လေးမပြည့်ပြည့်နိုင်သေးဘူးလို့ပြည်နေပညာရေးမှူးရုံးကနေတဆင့်သိရပါတယ်မျိုးပေါ်ဒေသတချို့မှာရာနှုတ်ပြပြုပြင်ပြီးဖြစ်ပေမဲ့လေကြေးရွာအများပြားမှာတော့ပြန်ပြီးပြုပြင်ရမယ့်စာတင်ကြောင်းတွေကျန်နေသေးတယ်လို့မုံတိုင်းပြည်ဒေသကကျောင်းဆရာဆရာမတွေကပြောကြပါရယ်အဲ့ဒီလိုမပြုပြင်နိုင်သေးတဲ့အတွက်စာတင်ကြားရေးပိုင်းမှာဆရာဆရာမတွေနဲ့ကျောင်းသူကျောင်းသားတွေအတွက်အခက်တွေ့နေကြရစေပေးလို့ပြောကြပါရယ်စာတင်ကြောင်းတွေပြန်ပြီးပြုပြင်နေရမှာစစ်တွေမြေပုံနဲ့မောင်တော်မြို့နယ်တွေမှာရာနှုတ်ပြကျောက်တော်နဲ့မောင်တော်မြို့နယ်တွေမှာကိုးဆရာခိုင်နှုန်းမရာဦးမြို့နယ်ထဲမှာ95ရာခိုင်နှုန်း၊ပုံနှကြုံးမြို့နယ်မှာ85ရာခိုင်နှုန်းနဲ့ဗုဒ္ဓရောင်မြို့နယ်မှာ60ရာခိုင်နှုန်းကျော်ပြီးစီးနေပြီလို့ပြည်နေပညာရေးမှူးဥပါထွေးစိန်ကပြောပါရယ်။ရခိုင်တပင်နယ်လုံးမှာအခြေခံပညာစာသင်ကျောင်းပေါင်း 3,193 ကျောင်းရှိတဲ့အထက်ကမှ 1,338 ကျောင်းဟာမိုးခါမုန်တိုင်းကြောင့်ဆူဆူဝါးပျက်စီးခဲ့ရတယ်လို့သိရပါရယ်။ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုရောက်နေရတဲ့ဒုက္ခသည်တွေအထက်ကအခုနှစ်ထဲမှာလူဦးရေ 8,000 လောက်ကိုပြန်ပြီးလက်ခံပေးလို့စစ်ကောင်စီရဲ့အမြင့်တန်းအတွင်းဝန်ဒေါက်တာကိုကိုနိုင်ကပြောပါရီမောင်တော်ဒီတာမှာဒုက္ခသည်တွေပြန်လည်လက်ခံဖို့အတွက်စစ်ကောင်စီဘက်ကကြိုတင်ပြင်ဆင်ထားတာတွေကိုဘင်္ဂလားဒေ့ရှ်ထိုင်းသီရီလင်္ကာအပါအဝင်နိုင်ငံတကာတန်ယုံ16ခုကအကြီးကြီးတွေနဲ့တပ်တမတွေကိုစစ်ကောင်စီရဲ့ပြည်ထောင်စုဝန်ကြီးဦးကူကိုလိုင်ဦးဆောင်တဲ့အဖွဲ့ကပီဂရစ်စတီမာလာနေရနေကတွားရောက်ပြသခဲ့တယ်လို့သိရပါရီအဲ့ဒီခီးစိန်နဲ့ဆက်လျင်းပြီးစစ်ကောင်စီရဲ့ဒီနေ့စတင်မာလာ9ရက်နေ့ထုတ်သတင်းစာထေးမှာအမြင့်တဲ့အတွင်းဝင်ဒေါက်တာကိုကိုနိုင်ကအခုလိုပြောဆိုထားတာပါဘင်္ဂလားဒေ့ရှ်ဘက်ကနေပြန်ဝင်လာကြမီဒုက္ခသည်တွေကိုလုံခြုံရေးအယစစ်စစ်ပြီးရင်နိုင်ငံသားဖြစ်မှုစစ်စစ်ကတ်တွေကိုထုတ်ပေးသွားမယ်လို့ပြည်ထောင်စုဝန်ကြီးဦးကိုကိုနိုင်ကပြောထားပါတယ်သူတို့ဝင်ရောက်လာရင်ပြန်ဒီလက်ခံရေးစခန်းတွေမှာယာယီထားမှာဖြစ်ပြီးလူစုမိတဲ့အချိန်မှာလာဖိုးခေါင်ကြားစခန်းမှာထားမယ်လို့လည်းသိရပါတယ်အဲ့ဒီကနေတစင်သူတို့အမြဲတမ်းနေရမယ့်နေရာစီကိုပြောင်းရွှေ့ကြရမယ်လို့လေးဆိုပါရီစစ်ကောင်စီဘက်က3လစာစားတောက်ရေးထောက်ပံ့မှာဖြစ်ပြီး3လကျော်ကြာရင်တော့ကိုယ်တိုင်ရက်တည်ရမယ်လို့လေးပြည်ထောင်စုဝန်ကြီးကဆိုထားပါရီဘင်္ဂလားဒေ့ရှ်နိုင်ငံဖက်စီကိုထွက်ပြေးသွားကြရတဲ့ဒုက္ခသည်တွေကိုပြန်လည်လက်ခံနိုင်ရေးအတွက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD လက်ထက်ကလေးကြိုးပမ်းခဲ့တယ်လို့စစ်ကောင်စီကလေးပြီးခဲ့တဲ့2022ခုနှစ်ကလေးကကြိုးပမ်းနေကြတာလေးဖြစ်ပါရီပီဂရက်ဂျွန်လာဆမ်းပိုင်းကနေအိုဂိုလာကုံပိုင်းအထိရခိုင်ကနေဘင်္ဂလားဒေ့ရှ်ကိုတရားမဝင်နွားမောင်ခိုးတင်ပို့ခဲ့သူ18ယောက်ကိုနွားအကောင်ရေ905ကောင်နဲ့အတူဖမ်းဆီးရမိခဲ့တယ်လို့ပြည်နေစစ်ကောင်စီကသတင်းထုတ်ပြန်ထားပါတယ်။ပီဂရက်ဂျွန်လာ10ရက်နေ့ကတန်တွင်းမြို့နယ်လေကြီးချိုင်ကြေးရွာအနားမှာရွှေရောင်သူဆက်လီနဲ့တင်ပို့ဖို့ပြင်နေတဲ့နွားအကောင်ရေစုစုပေါင်း89ကောင်ကိုဖမ်းဆီးရမိခဲ့တာပါ။အဲ့ဒီနွားရေကာလာတန်ဖိုးဟာ13,960တန်ဖိုးရှိတယ်လို့ပြည်နေစစ်ကောင်စီရဲ့သတင်းမှာဖော်ပြထားပါတယ်။မန်အောင်ကြောက်ဖြူနဲ့တောင်ကုန်းမြို့နယ်တွေအပါအဝင်ဒေသအနှံပြားတွေမှာကျွေးနှောတွေကိုမွေးမြူကြပြီးဈေးကောင်းရတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံဖက်စီကိုရေလန်းကြောင်းကနေတဆင်တရားမဝင်တင်ပို့ရောက်ရှာလေးရှိကြတာဖြစ်ပါရီဘင်္ဂလားဒေ့ရှ်ကနှောအယောင်ဝေဈေးကွက်ထေးမှာမြန်မာနဲ့အိန္ဒိယကကျွေးနှောတွေကိုတင်သွင်းကြပေမဲ့မြန်မာကတော့တရားမဝင်လမ်းကြောင်းကနေတင်ပို့ကြရတာပါဒါကြောင့်ရခိုင်ကကျွေးနှောတွေရောင်းချခွင့်ရဖို့အတွက်တရားဝင်လမ်းကြောင်းတစ်ခုကိုအာဏာပိုင်တွေဘက်ကဖန်တီးပေးတင်တယ်လို့မောင်တော်မျိုးကစီးပွားရေးလုပ်ငန်းရှင်တွေကဆိုကြပါရီရခိုင်ကဒေသအများစုမှာလင်းမြေတွေကိုထွန်ရက်စိုက်ပျိုးဖို့ကျွေးနှောတွေထက်စက်တွေနဲ့အစားထိုးထွန်ရက်လာကြပါရီဒီသမားတွေအနေနဲ့ကျွေးနှောထိန်ကျောက်ရတဲ့ဈေးကုန်ကျမှုတွေစကြက်ညီချပါလာတာတွေကြောင့်ကျွေးနှောတွေကိုရောင်းချလာကြတယ်လို့လေပုံနှကြုံမျိုးကဒေသခံလေသမားတယောက်ကပြောပါရီလက်ရှိမှာတော့ကျွေးတကောင်ပေါက်ဈေးဟာ8သိန်းကျော်ရှိပြီးနွားဈေးကတော့အကြီးငယ်ပေါ်မူတည်ပြီးဈေးတက်မဲ့ကြတာဖြစ်တယ်လို့နွားစီဟာကျွေးထက်ပို့ပြီးတော့ဈေးရတယ်လို့လည်းသိရပါတယ်ဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ပြပေးတော့ပါမယ်ကရင်ပြည်နယ်မြောင်းပြည်မြို့နယ်ထဲကစစ်ကောင်စီလက်အောက်ခံဝန်ထမ်းတွေနဲ့မိသားစုဝင်တွေကို
တက်ဆိုင်ရာယုံနေအိမ်တွေကနေရှောင်ရှားနေကြဖို့ Federal Winds အဖွဲ့ကစတီမာလာ၄ရက်နေ့ကတတိပီးထုတ်ပြန်လိုက်ပါသည်ပြီးကြတဲ့စတီမာလာ၃ရက်နေ့ကကင်ရမျိုးသားလူမျိုးရေးတက်မတော် KNL ကိုဘရာစစ်ကြောင်းနဲ့အတူ Federal Winds Drone တက်ဖွဲ့တို့ဟာမြဝတီမျိုးနေခရိုင်အထွေထွေအုပ်ချုပ်ရေးမှုရုံးပေါ်ကိုဒရုန်းကနေဘုံလေးလုံးနဲ့ကြေချာတိုက်ခိုက်ခဲ့ပါသည်အဲ့ဒီလိုတိုက်ခိုက်ခံခဲ့ရတဲ့အတွက်ဒူးဘုံမုံကြီးအောက်ကျော်မင်းမြဝတီခရိုင်အုပ်ချုပ်ရေးမှုဦးစိုးတင်တို့အပါအဝင်၅ယောက်တေဆုံးခဲ့ပြီး၁၁ယောက်ထိခိုက်ဒဏ်ရာရခဲ့ပါသည်အဲ့ဒီလိုတိုက်ခိုက်ခဲ့ပြီးတဲ့နောက် Federal Winds အဖွဲ့ကအခုလိုသတိပေးထုတ်ပြန်လာတာပါစစ်စင်ရင်းတွေမှာလက်နက်ကင်မဟုတ်တဲ့စစ်ကောင်စီလက်အောက်ခံဝန်ထမ်းတွေပြည်သူတွေမထိခိုက်စေဖို့အတွက် Federal Winds အဖွဲ့ကသတိပေးထားလို့ဆိုထားပါသည်အခုဆိုရင်မြောက်ရီမြို့ပေါ်ကစစ်ကောင်စီရဲ့ဌာနဆိုင်ရာယုံတွေရက်ွက်အုပ်ချုပ်ရေးမှုယုံတွေမြူရင်းလက်မလမ်းစုံတွေမှာရဲတပ်ဖွဲ့နဲ့ BGF တပ်ဖွဲ့တွေလုံခြုံရေးတိုးမြှင့်ချထားတယ်လို့လည်းသိရပါသည်စတီမာလာ၄ရက်နေ့နေ့လည်တနားရီလောက်ကလေလက်ခတ်တောင်ပေါ်ကိုစစ်ကောင်စီတပ်ကတိုက်လီရင်နဲ့နှကျင်ဘုံကြီးတိုက်ခိုက်ခဲ့တဲ့အပြင်မြေပြင်ကနေလက်နက်ကြီးတွေနဲ့ပါစစ်ခတ်တိုက်ခိုက်ခဲ့တယ်လို့လည်းသိရပါသည်အခုနှစ်ထဲကနေဒါနိုင်ငံမှာတော်မီလောင်ကျုံးမှုပေါင်း 6,100 ကျော်ဖြစ်ပွားခဲ့ပြီးလက်ရှိအချိန်ထိမီးလောင်ကျုံးမှု area square kilometer 36,400 နဲ့ဆင်ရှင်တင်များပြားခဲ့တယ်လို့သိရပါတယ်။တော်မီညီတက်မှုညီနိုင်ရေးစင်တာရဲ့ဩဂုတ်လ3ရက်နေ့ကထုတ်ပြန်တဲ့ကိန်းဂဏန်းတွေအရဆိုရင်ကနေဒါနိုင်ငံတဝန်းတော်မီလောင်ကျုံးနေစေးနေရာ 1,085 ခုရှိနေစေလို့ဆိုပါတယ်။အဲ့ဒီအထက်က913နေရာမှာထိန်းချုပ်နိုင်စွမ်းမရှိတဲ့အနေအထားမှာဖြစ်နေတယ်လို့အဲ့ဒီစင်တာရဲ့အချက်လက်တွေအရသိရပါတယ်ဗြိတိရှ်ကိုလံဘီယာပြည်နယ်ရဲ့မိဘအခြေအနေကအဆိုးရွားဆုံးအခြေအနေဖြစ်ကြောင်းနဲ့လက်ရှိမှာလေဗန်ကူးဗားစရိအနောက်ပိုင်းဒေသနေရာများပြားမှာမိခိုးတွေပြင်းထန်နေတယ်လို့ဆိုပါတယ်ကနေဒါနိုင်ငံရဲ့သမိုင်းမှာအဆိုးရွားဆုံးတော်မီလောင်ကျုံးမှုကာလကိုဖြတ်တန်းလျက်ရှိပြီးပြီးခဲ့တဲ့အပတ်ကဗြိတိရှ်ကိုလံဘီယာပြည်နယ်နဲ့နိုင်ငံအနောက်မြောက်ပိုင်းဒေသတွေကအရေးပေါ်အခြေအနေရသက်တစ်ပတ်နှစ်ပတ်ထပ်တိုးတွေဆိုပြီးကြေညာခဲ့တယ်လို့သိရပါတယ်နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလေးထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါရီ။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလေးဝင်ရောက်ကြည့်ရှုနိုင်ပါရီ။နရင်းစရာရုပ်တံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါရီ။အားလုံးကျန်းမာရှင်လန်းကြပါစေရှင်။